ဒီနေ့မှာတော့အမြန်လမ်းမကြီးတစ်ခုမှာကားအစီးတင်းနဲ့သေဆုံးသွားကြတယ်ခင်မောတဲ့နဲ့တားလီတို့အတွက်အမှန်တရားကိုရှာဖွေလူသားကိုင်းကြီးတစ်ခုနဲ့ရင်ဆိုင်ရပုံတွေကိုဇိုင်းကောင်းကောင်းနဲ့ရိုက်ပြပေးထားတာမို့လက်မလွတ်တမ်းကြည့်ရှုရမယ်တမီမင်းသမီးကျော်ထရီရှားရဲ့2023ခုနှစ်မှာအသက်ဆက်ဆက်ထွက်ရှိလာတဲ့မူကင်းရဲ့ရှင်ဇကားကောင်းလေးတကားကို recap ပြုလုပ်ပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ recap out channel ကိုကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးမင်္ဂလာပါအိန္ဒိယဇကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Recap Out Channel နဲ့နိုင်ငံတကာဇကားအစုံကိုတင်ဆက်ပေးသွားမယ် Recap Out IND Channel တို့မှာဇကားကောင်းလေးတွေကိုကြည့်ရှုနိုင်မှု Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာဇလန်လေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်ဇလန်လေးမစတင်ခင်မှာ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေညာတညာရဲ့အဝေးပြေးလမ်းမကြီးတစ်ခုပေါ်ကကားလေးတစ်စီးတွေ့မှာတော့လင်မယားနှုတ်ဟာကိစ္စတစ်ခုနဲ့ကတောက်ကစဖြစ်နေခဲ့ကြပြီသူတို့မောင်းလာတဲ့ကားကဘိန်းလီယော့နေတာကြောင့်နီးစရာလေထိုးကျွပါဆိုင်နေမှာလေထိုးနေယောက်ျားဖြစ်သူ VJ ဆိုသူကိုမိမဖြစ်တဲ့နီရှာကနင်ကအခုသွားမယ်နင်မမင်္ဂလာပွဲအတွက်ယန္နာတွေငါမသိအောင်ဝယ်တယ်ငါရဲ့သဘောထားကိုနင်ကမမိဘူးငါကစိတ်ဆိုးလို့ငါလက်ဝတ်ယန္နာတွေကိုယူပြီးထွက်သွားတော့လေနင်ကအခုငါကိုကားနဲ့ပြန်ခေါ်လာတယ်လို့တယောက်တစ်ခွန်းနဲ့စကားများနေခဲ့တာကိုလေထိုးကျွပါလို့တဲ့လူငယ်ကကြားနေခဲ့ရပါတယ်အဲ့နောက်ကားကိစ္စပြီးလို့ VJ တို့ကားလေးထွက်ခွာသွားတဲ့အချိန်မှာတော့လေထိုးကျွပါလို့တဲ့လူငယ်ကသူရဲ့ဖုန်းကိုထုတ်လိုက်တစုံတယောက်ကိုဖုန်းဆက်နေကြပါ VJ တို့လင်မယားမောင်းလာခဲ့တဲ့ကားလေးဟာလူကြီးပြတ်တဲ့လမ်းမကြီးတနေရာအရောက်မှာဆက်ရက်သွားခဲ့တာကြောင့်အကူကြီးမဲနေတဲ့အချိန်မှာပဲယောက်ျားတူနဲ့မိန်းမတူကကားအနားကဖြတ်သွားခဲ့ရင် VJ ဟာဘာကူကြီးပေးရမလဲလို့မေးလိုက်တဲ့အခါ VJ ကကားကဘာဖြစ်မှန်းတော့မသိဘူးရက်သွားတဲ့အကြောင်းကိုပြောဆိုခဲ့တဲ့အခါအဆိုပါယောက်ျားကမနီမွေးမှာဆက်ပြင်စရာရှိတယ်ကျွန်တော်လိုက်ပို့ပေးမယ်လို့ပြောဆိုကသူနဲ့ပါလာခဲ့တဲ့မိန်းမကိုလည်းနီရှာနဲ့အတူထားခဲ့ပြီVJ ကိုခေါ်သွားခဲ့ပါတယ်။နီရှာကတော့ကြောက်နေခဲ့ပြီ။ယောက်ျားဖြစ်သူကိုအမြန်ပြန်လာဖို့သာမှာကြားနေခဲ့ပါတယ်။တတော်ဝဝေးကိုရောက်တဲ့အချိန်စပြင်ဆိုင်ကိုမတွေ့ရသေးတာကြောင့် VJ ကအဆိုပါလူကိုတန်တရားဖြစ်လာခဲ့ပြီ။ဂျန်ခဲ့တဲ့ဇနီးဖြစ်သူနီရှာအတွက်လည်းစိတ်ပူနေခဲ့ပါတယ်။ဒါကြောင့် VJ ကတတော်ဝဝေးနေပြီ။ဂျုံမလိုက်တော့ဘူး။ကားကိုလည်းကြည့်ပြီးပဲစီစဉ်လိုက်တော့မယ်လို့ပြောဆိုကလဲထွက်မယ်လို့အဆိုပါလူက VJ ရဲ့လက်ကိုရုတ်တရက်ဆွဲလိုက်။ဒီလိုမျိုးထွက်သွားလို့မရဘူးလေဆရာလို့ပြောလိုက်တဲ့အခါVJ တရားထိတ်လန့်သွားခဲ့ပြီးနီရှာတို့အရန်ကိုပူပန်သွားခဲ့တာကြောင့်အဆိုပါလူလက်ကရုံထွက်ပြီးကားရှိရာကိုပြေးလာခဲ့ချိန်မှာတော့ကားရောနီရှာကိုပါမတွေ့ရတော့တာကြောင့် VJ ကညာမောင်ကြီးထဲမှာအယူးတယောက်လိုအော်ဟစ်နေခဲ့ပါတယ်။ဒီလိုနဲ့အမောင်လူကွယ်ပြောက်လို့အလင်းရောင်ပေါ်လာခဲ့တဲ့ဝီလီဝီလင်းချိန်မှာတော့မိုင်းတိုင်44ဆိုတဲ့မိုင်းတိုင်လေးကိုတိုက်ထားခဲ့တဲ့ကားတစ်စီးကိုတွေ့လာပြီးကားပေါ်မှာတော့ VJ နဲ့နီရှာတို့ဟာအက်ဆီဒင့်ဖြစ်တဲ့ပုံစံနဲ့တိတ်ဆုံးနေခဲ့ကြတာကိုအံ့ဩစွာနဲ့တွေ့ရှိလိုက်ရပါတော့တယ်။အညာကဘာရီဖြစ်ပြသွားခဲ့တယ်ဆိုတာကိုတော့ဘသူကမှမသိခဲ့ကြပါဘူးမိမချော်လေးမီရာသူမရဲ့ဒုတိယကိုဝင်ရလာတယ်ပေါ့အရန်ကိုဝမ်းသာနေခဲ့ပြီယောက်ျားဖြစ်သူအာနန်ခီးသွားနေတာကြောင့်သူပြန်လာရင်အံ့အားတင်သွားစေဖို့ surprise လုပ်မယ်လို့လဲသူမကစဉ်းစားနေခဲ့ပါတယ်ဒါဟာသူမအတွက်ဒုတိယမြောက်ရင်သွေးလေးဖြစ်ပြီးတပ်ဦးဖြစ်တဲ့တားလေးကေဗင်ကတော့အရွယ်ရောက်နေပြီဖြစ်ပြီးတားလေးရဲ့မွေးနေ့ပွဲခီးတစ်ခုကိုတွားရမှာဖြစ်တာကြောင့်မီရာကတားဖွားဆရာဝင်ပါတရားဒေါက်တာကျမကားနဲ့ခီးရှည်ထွက်လို့ရနိုင်မလားလို့မေးတဲ့အခါဒေါက်တာကမင်းကိုဝင်ကအခုမှရှစ်ပတ်ဆိုတော့တအားနုသေးတယ်မိသားဖြစ်နိုင်ရင်တော့မသွားပါနဲ့လို့ပြောဆိုခဲ့ပါတယ်။စာရေးဆရာမတယောက်ဖြစ်တဲ့မိသားခင်မုန်းဖြစ်သူအာနန်တားငယ်လေးကေဗင်တို့နဲ့အတူပျော်ရွှင်တဲ့မိသားစုဘွားလေးကိုထူထောင်ထားတဲ့သူဖြစ်ပြီးမိသားစုဘွားကိုလည်းအလွန်မျက်နှိုးသူတယောက်ဖြစ်ပါတယ်။သူမမှာဥမာဆိုတဲ့ချစ်ဆုံးတငယ်ချင်းတယောက်ရှိပြီးသူမဘာလို့လဲဘန်ကြီးတန်းမန်နေဂျာတူဖြစ်တဲ့ဥမာနဲ့တငယ်ချင်းတွေတိုင်ပင်လေးရှိပါတယ်။အခုလဲမိသားကသူ့ရဲ့ဒုတိယရင်သွေးလေးအချောင်းကိုဥမာကိုအတိပေးခိုင်းတငယ်ချင်းတယောက်စကားရီဖောင်ဖွဲ့နေခဲ့ကြပါတယ်။ဥမာကလည်းအိမ်အောင်တဲ့တယောက်ဖြစ်ပြီးခင်မုန်းဖြစ်သူပရာဆက်နဲ့အိမ်အောင်ကြီးကအဆင်ပြေမှုတွေဖြစ်နေတာကြောင့်သူမကမိသားကိုရင်ပွင့်နေခဲ့ပါတယ်။ဥမာကသူကတယောက်ယောက်နဲ့ရှုပ်နေတာဖြစ်မယ်လို့ပြောဆိုခဲ့တဲ့အခါမိသားကငါတို့ကောလိပ်မှာကလေးကပရာဆက်နဲ့တိလာခဲ့ရတာပဲ။သူကအဲ့လိုလူမျိုးမဟုတ်ပါဘူးဥမာရဲ့လို့မိသားကတငယ်ချင်းဖြစ်သူကိုနှစ်သိမ့်နေခဲ့ပါတယ်။ကေဗင်လေးကစကားရန်တက်တဲ့ကလေးလေးဖြစ်ပြီးသူ့ရဲ့မွေးနေ့အတွက်ခီးထွက်ဖို့ကိုတွေးရင်းចောင်းစာတွေတောင်မလုံနိုင်အောင်အပျော်လွန်နေခဲ့တာမို့မိသားကတားဖြစ်သူကိုဆုံးမနေခဲ့ပါ යි နောက်နေ့နေ့မှာတော့ခင်မုန်းဖြစ်သူအာနန်ကခီးကနေပြန်ရောက်လာခဲ့တာကြောင့်မိသားတို့တားမိရအပျော်ကြီးကိုပျော်နေခဲ့ကြပါ යි တားဖြစ်သူမွေးနေ့အတွက်ခီးသွားဖို့ဂရီပေးထားခဲ့ပေမယ့်မိသားကကိုဝင်ရလာတာကြောင့်ခီးစဉ်ကိုလီရင်နဲ့ပဲသွားဖို့ပြောဆိုနေခဲ့ပေမယ့်ကေဗင်လေးကကားနဲ့သာသွားဖို့ပူဇော်နေခဲ့တာကြောင့်မိဘတွေကဘလို့ပဲဖြောင်းပြဖြောင်းပြပြောဆိုမြဖြစ်နေခဲ့ပါတယ်။မိသားကယောက်ျားနဲ့တားဖြစ်သူကိုသာ
မွေးနေ့ခီးကိုသွားစီခဲ့ပြီ။သူမကတော့ဆရာဝန်ညွှန်ကြားတဲ့အတိုင်းအိမ်မှာသာကြံ့ရင့်နေကြရရှာပါလေ။မိသားဟာခင်မောနဲ့အသားလေးကိုသူမမပါပဲခီးသွားခိုင်းခဲ့ရလို့စိတ်ထဲမှာလည်းလီးလံနေခဲ့ပါလေ။တစ်ဖက်မှာလည်းကုမ္ပဏီတစ်ခုဟာယာရူးကြီးကြီးလူကြီးတို့ကလည်းရေးပေါ်ကိစ္စတစ်ခုအတွက်အဝေးပြေးလမ်းမကြီးပေါ်မှာကားတစ်စီးကိုအပြင်းမောင်းနေလာခဲ့ပါလေ။အာနန်တို့တားဖားကလည်းမာဒူရိုင်းကိုမောင်းနေတဲ့အဝေးပြေးလမ်းမထက်မှာရှိနေခဲ့ပြီ။တားဖားနေအောင်စကားတပြောပြောနဲ့မောင်းနေနေခဲ့ပါလေ။တပတ်ကကုမ္ပဏီလူကြီးကိုလည်းတားဖြစ်သူကဖုန်းဖြင့်ဆက်သွယ်နေခဲ့ပြီ။အဖေက driver တော့မခေါ်သွားဘူး။တယောက်တည်းကားမောင်းရတာအဲ့ဒီရဲ့များလိုက်တာလို့ဖခင်ဖြစ်သူကိုစိုးရိမ်စွာနဲ့ပြောဆိုနေခဲ့တာကြောင့်သူကတားဖြစ်သူဟာမင်း US ကပြန်လာမှာငါးဘိုက်ကကြွက်သားတွေကိုပြအောင်မယ်လို့နောက်ပြောင်ပြောဆိုနေခဲ့ခြင်းပါပဲ။ဆိုင်ကယ်နှစီးကအဆိုပါလူကြီးရဲ့ကားရှိကနေပိန်မောင်းနေခဲ့တာကြောင့်လူကြီးကတားဖြစ်သူဟာစင်တာအဖေနောက်မှာပြန်ခေါ်လိုက်မယ်လို့ပြောဆိုကဆိုင်ကယ်တွေကိုဟွန်တီးပြီးကြောမဲ့လုံးမှာပဲသူ့ရဲ့ကားဟာရုတ်တရက်ထိမ့်ချုပ်လို့မရတော့ပဲတစ်ဖက်ကားလမ်းကိုလမ်းချော်ထွက်သွားကတစ်ဖက်ကမောင်းလာခဲ့တဲ့အာနန်တို့တားဖရဲ့ကားလေးကိုတိုက်ချလိုက်တဲ့အခါမှာတော့အာနန်တို့မောင်းလာခဲ့တဲ့ကားဟာနှစ်ပတ်သုံးပတ်လိမ်သွားကလမ်းဘေးကိုထိုးချသွားခဲ့တယ်လို့အဆိုပါလူကြီးရဲ့ကားဟာလည်းလမ်းဘေးကိုထိုးဆင်းသွားခဲ့ပါတော့တယ်အဆိုပါဖြစ်ရမိသားရဲ့တငယ်ချင်းအိုမာတို့ရဲ့မျိုးသားမှာဖြစ်ပွားခဲ့ခြင်းဖြစ်ပြီးရဲတွေကအချောင်းကျလာခဲ့တာကြောင့်အိုမာနဲ့ပရာဆက်တို့လင်မယားနှစ်ယောက်ဟာအာနန်တို့တားဖကိုစိုးရိမ်သွားခဲ့ပြီးစီးယုံကိုအပြေးကလေးလာခဲ့ပေးမယ်ရာရာကနောက်ကျသွားခဲ့ပြီလေဖြစ်ပါတယ်။အိုမာအဖြစ်ဆိုးတွေကိုတငယ်ချင်းဖြစ်တဲ့မိသားကိုမပြောပြခြင်းပဲမလဲ။မပြောမဖြစ်မို့လို့နှစ်ယောက်ကြားကားအစီးတင်ဖြစ်တယ်လို့ပဲဖုံးဆက်အသိပေးခဲ့ရပါတယ်။ယောက်ျားနဲ့တားဖြစ်သူတို့ရဲ့အဖြစ်ပြက်ကိုကြားလိုက်ရတဲ့မိသားချက်ချင်းဆိုသလိုပဲအိုမာတို့မြို့ကိုလိုက်လာခဲ့ပြီးစေယုံကိုအပြေးကလေးရောက်ရှိလာခဲ့ပါတယ်။စေယုံရောက်တဲ့အခါမှာယောက်ျားဖြစ်သူနဲ့တားငယ်လေးဟာအစီးတင်ကြောင့်တိတ်ဆုံးသွားခဲ့ပြီဆိုတာကိုသိလိုက်ရတဲ့မိသားရုပ်ချိုးပြဲလဲကျမိမျောသွားခဲ့ပါတော့လေ။တညာထဲမှာပဲသူမဘွားတွေကချစ်ရတဲ့လင်ရောတာရောဆုံးရှုံးလိုက်ရတဲ့မိသားရဲ့အပူမီးကကြီးမားလာပါတယ်။မျိုးငယ်လေးတစ်ခုရဲ့ကောလိပ်တစ်ခုထဲမှာတော့မိမချောလေးပရီယာတို့တငယ်ချင်းတိုက်ဟာသူတို့ကိုစာတင်ပေးနေတဲ့ကျောင်းဆရာလေးမာယာရဲ့ချောချောင်းခန်းချောင်းကိုအာပတရပြောဆိုနေခဲ့ကြပြီ။ဟီလာတိုက်နေခဲ့တာကြောင့်ကျောင်းဆရာဖြစ်တဲ့မာယာကသူတို့တငယ်ချင်းတတရစာမတင်ချင်မှာကအပြင်ကိုထွက်နေရင်အပြစ်ပေးဆုံးမနေခဲ့ပါလေ။ရုပ်ကလေးကလှသလားကလက်တက်တက်နိုင်နေပရီယာကလူရိုးလူဝေးကျောင်းဆရာလေးမာယာကိုတစ်ဖက်သက်ချိတ်ချင်နေခဲ့ပြီ။ကြိုင်မရှက်၊ငိုင်းမရှက်ဆိုသလိုပဲသူမရဲ့အချစ်တွေကိုထုတ်ပြနေခဲ့ပေမယ့်ကျောင်းဆရာလေးကတော့စာကိုသာအာယုံဆိုင်ဖို့ပြောကြားနေခဲ့ပြီ။သူမရဲ့အချစ်တွေကိုလည်းမတိကျိုးကျွန်ပြုနေခဲ့ပါတယ်။မာယာကကျောင်းကပြန်လာတိုင်းရွာထိပ်ကနေတငယ်ချင်းဖြစ်တဲ့ချဲလာကအမြဲတမ်းလာကြိုလေးရှိပြီ။အပေါင်းအသင်းနဲ့တဲ့မာယာတို့တဦးသီးတော့တငယ်ချင်းဆိုလဲဟုတ်ပါတယ်။မာယာမှာအကူ၃ယောက်ရှိပြီးသူ့ကိုယ်တွေကမာယာရဲ့အဖေစီမှာမကြာခဏဆိုသလိုအမွေလာခွဲခိုင်းလေးရှိပြီ။တားဖာတွေမကြကနာဆိုသလိုစကားများနေတယ်ရှိပါတယ်မာယာကိုပညာတတ်ကြီးဖြစ်စေခြင်းနဲ့အဖေဖြစ်သူကိုအကိုတွေကမချေနှက်ခဲ့ပဲမာယာအတွက်ကျောင်းစိတ်ကုန်ကြတာတွေကသူတို့အတွက်လည်းနစ်နာတယ်လို့အပြစ်ဖို့နေတယ်ပါအေးစစ်စစ်နေတဲ့မာယာကတော့ပြဿနာတွေနဲ့ဝေးရမှာနေလေရှိပြီစကားလည်းအမ်တန်နေတဲ့သူတယောက်ဖြစ်ပါတယ်ကောလိပ်ကျောင်းသားတွေကြမှာအမြဲတမ်းပေါ်ပြူလာဖြစ်ခဲ့တဲ့ပရိယာကကျောင်းဆရာလေးမာယာနဲ့ကြမှာအရေးမလုခံခဲ့ရတာကြောင့်သူမရဲ့ပောင်းသင်းတွေချာမှာမျက်နာပြတ်နေကြရပါတယ်။ဒါကြောင့်ပရိယာကဆရာလေးမာယာကိုလည်းမိမတို့မာယာနဲ့လှည့်စားဖို့အမျိုးမျိုးကြံ့စီနေကြပါတယ်။တရက်ဆရာလေးမာယာစာကြည့်တိုက်ခန်းထဲမှာတယောက်တည်းရှိနေစင်ပါပဲ။ပရိယာကအခန်းထဲကိုဝင်လာရင်သူ့ရဲ့တငယ်ချင်းကိုအပြင်ကနေဂျက်ထိုးထားဖို့ခိုင်းစေခဲ့ကအခန်းထဲမှာသူတို့နှစ်ယောက်တည်းရှိနေချိန်မှာတော့သူမကပဲဆရာလေးမာယာကိုချစ်တယ်လို့ဖွင့်ပြောခဲ့ပါတယ်။ဒါကိုဆရာလေးမာယာကခခတီတီငင်းဆန်ခဲ့ပါတယ်။ပရိယာကမိမမာယာအမျိုးမျိုးသုံးခဲ့ပေမဲ့လေကျောင်းဆရာလေးမာယာကငါမင်းပေါ်ခန်းစားချက်တော့မရှိဘူးအခုလည်းမရှိဘူးနောက်လည်းရှိမှာမဟုတ်ဘူးဆိုတဲ့စကားကသူမအတွက်တော့အရန်ကိုနာကျင်သွားစေခဲ့တာကြောင့်ပရိယာဟာဆရာလေးမာယာပေါ်မှာရုံမစွာနဲ့အကောက်ကြံခဲ့ပါတော့လေဆရာလေးမာယာကတကားကိုအကျဲကြီးခောက်နေခဲ့တာကြောင့်အပြင်ကနေဖြတ်သွားခဲ့တဲ့ဆရာတွေကကြားသွားခဲ့ပြီတကားကိုဖွင့်ပေးလိုက်တဲ့အခါစာကြည့်ခန်းထဲကဆရာလေးမာယာနဲ့ပရိယာတို့ထွက်လာခဲ့တာကြောင့်အားလုံးကဒူလောဒူလောထင်ကြီးပေးနေခဲ့ခြင်းပါပဲအဆိုပါအခွင့်အရေးကိုစောင့်နေခဲ့တဲ့ပရိယာကသူ့ကိုကျောင်းဆရာလေးမာယာကမတော်မတရားပြုကျင့်ပါတယ်လို့ကျောင်းဝနာပါဘုတ်ဖွဲ့ဝင်ကြီးရှေ့မှာလိန်ညာထွက်ဆိုခဲ့တာကြောင့်ကျောင်းဆရာလေးမာယာကအရန်ကိုရှက်သွားခဲ့ပြီးငိုယိုနေခဲ့ပါတယ်ဒီလိုနဲ့ဆရာလေးမာယာရေစကန်ကိုရောက်သွားခဲ့ရပြီအဖေဖြစ်သူနဲ့တငယ်ချင်းဖြစ်သူချဲလာတို့ကအာမခံနဲ့လာရောက်ထုတ်ယူခဲ့ရပါတယ်မာယာကသူဘာမှမလုပ်ပဲဘာလို့ဒီလိုဖြစ်ရတာလဲလို့ငိုကြွေးနေခဲ့တာကြောင့်ဖခင်ဖြစ်သူဟာမိသားစုထဲမှာထူးထူးခြားခြားပညာတတ်သားလေးရဲ့ဖြစ်ကိုကြည့်ရင်ကြည့်ကွဲနေကြရရှာပါတယ်အစာကလေးကမှစကားနဲ့ရန်စဲဖြစ်နေတတ်တဲ့မာယာအဆိုပါအဖြစ်ပြက်တွေဖြစ်ပြီးတဲ့နောက်ပိုင်းမှာလူကြားတွေကိုမတွားရတော့ပဲ
မြဲတမ်းတယောက်တည်းငြိမ်ကုပ်နေခဲ့ပါတော့တယ်။ကောလိတ်ကလည်းနာမည်ပြည့်ရှိတဲ့မာယာကိုကျောင်းကနေထုတ်ပယ်ခဲ့ပါတယ်။အမြဲတမ်းငီးငိုင်နေတတ်ပြီးဘဝကိုရှုံးပေးဖို့ပြင်ဆင်နေတဲ့သားလေးကိုချင်းဖေဖြစ်သူကမာယာတစ်ခါတုန်းကဒီလဲမြေတွေအကုန်လုံးကမင်းဖို့ပိုင်တဲ့ဟာတွေပေါ့။နောက်သူစီးပွားပြတ်သွားတော့အကုန်လုံးကိုရောင်းလိုက်တယ်။ဒီတော့အဖေတို့လည်းကိုမြေမာကိုမြေဆောင်လာစားယူပြီးအလုပ်လုပ်ရတဲ့သူတွေဖြစ်သွားခဲ့တယ်။မြေဆောင်လာစားဆိုတာဘာလဲသိလားလို့အဖေဖြစ်သူကမာယာကိုမေးလိုက်တဲ့အခါမာယာကမသိပါဘူးအဖေလို့ပြောဆိုခဲ့တာကြောင့်ဖာခင်ဖြစ်သူကအဖေလဲအဲ့တုန်းကမသိဘူးသား။ဒါရဲ့အဖွားကိုအဖေကမေးကြည့်တော့သူကအဲ့ဒါလဲတွေကိုစောင့်ပေးလို့ရတယ်လာစားဖြစ်ကြောင်းပြောပြခဲ့ပေးမယ်။အဖေကနားမလဲခဲ့ဘူး။နောက်တော့မှသိလာတာကမြေဆောင်လာစားဆိုတာလဲသမားတွေရဲ့လဲထွက်သီးနှံတွေကိုခိုးမှဆိုလို့မခိုးအောင်ပေးထားတယ်ပမာဏကိုခေါ်ထားလို့ဝမ်းနည်းစွာပြောပြနေ။အဲ့မှာပဲအဖေဆုံးဖြတ်ချက်တစ်ခုကိုချမှတ်လိုက်တယ်။အဖေတို့မျိုးဆက်မှာမြေဆောင်လာစားတောင်းရတဲ့သူကအဖေပဲနောက်ဆုံးဖြစ်စေရမယ်လို့ဒါကြောင့်ငါသားတွေကိုပညာတက်ကြီးတွေဖြစ်အောင်အဖေတင်ပေးခဲ့တာဒါကဘယ်သူမှမျှော်လင့်မထားတဲ့အဆင့်ကောင်းကောင်းတွေရစေရမယ်လို့ဒါကစူတောင်းဖို့ဘူးသားအဖေရဲ့ရည်ရွယ်ချက်ပဲအဲဒီရည်ရွယ်ချက်ကိုပြည့်မြောက်စေဖို့အတားအဆီးကထောင်ထဲကြီးရှိခဲ့တယ်ဒါပေမဲ့အဖေကတော့အရှုံးမပေးခဲ့ဘူးသားအဖေတို့အိမ်မက်ပြေဖို့မတည်မချင်းကိုစူးစမ်းရမယ်သားလို့ဒါဖြစ်သူကိုမျက်ရည်တွေနဲ့အားပေးခဲ့ပါတယ်တရမတော့တငယ်ချင်းဖြစ်သူချေလာကမာယာကိုလူကြီးလူကောင်းတယောက်နဲ့မိတ်ဆက်ပေးခဲ့ပြီအဆိုပါလူကြီးကမာဒူရိုင်းကောလိပ်မှာနေရာလို့ရှိကြောင်းနဲ့သူ့အနေနဲ့အဆိုပါပြည်နယ်ဝန်ကြီးကိုပြောပြီးအလုပ်ထည့်ပေးမယ်ဆိုတဲ့အကြောင်းကိုပြောဆိုရင်သူ့ကိုတော့ဝန်ဆောင်ကအနေနဲ့ရူပီး6သိန်းပေးရမယ်လို့ပြောဆိုခဲ့တာကြောင့်မာယာကတငယ်ချင်းဖြစ်သူချေလာငါတို့မှဘလို့လုပ်ပြီးရူပီး6သိန်းရှိမှလဲလို့အားငယ်စွာပြောတဲ့အခါချေလာကမာယာလူတွေကပြည်ယာရဲ့ကိစ္စနဲ့မင်းကိုကဲ့ရဲ့ရှုတ်ချနေကြတယ်အဲ့ဒါကမင်းကိုတွေကအစာပဲမင်းသူတို့စီကလေးစားမှုတွေပြန်ရဖို့ဆိုတာအလုပ်ရှိဖို့လိုတယ်အလုပ်ရခဲ့ရင်တဖြည်းဖြည်းပြန်ဆက်လဲရတာပဲမဟုတ်လားလို့ပြောပြခဲ့ပါတယ်။ဒါဖြစ်သူရဲ့ကိစ္စကိုကြားလိုက်ရတဲ့ဖခင်ဖြစ်သူဟာရှည်ရင်ဆွဲအကျွေးတွေကလည်းမကြည်သေးတာကြောင့်သူနေထိုင်တဲ့အိမ်ကိုအပေါင်ထားပြီးဒါဖြစ်သူကိုကျောင်းဆရာကြီးဖြစ်စေဖို့ငွေရှင်တွေကိုဒူးထောက်လက်အုပ်ချပြီးတောင်းခံခဲ့ရရှာပါတယ်။မာယာသူ့အတွက်နဲ့လူတကာကိုဒူးထောက်နေရတဲ့ဖခင်ဖြစ်သူကိုကြည့်ရင်မျက်ရည်တွေကျနေခဲ့ရရှာပါတယ်။အဲဒီနောက်မာယာကိုမာဒူရိုင်းကောလိပ်မှာသင်ကြားခွင့်ရဖို့ပွဲစားလူကြီးကဝင်းကြီးနဲ့တွေ့ပြီးမာယာအတွက်ငွေကိုပေးအပ်ခဲ့ပါတယ်။ပစံယူပြီးတဲ့အခါဝင်းကြီးဆိုသူကမင်းဝင်ခွင့်ကိုသာဖြေလား။ကျန်တာကိုငါဆက်လုပ်လိုက်မယ်လို့အာမခံပြောဆိုခဲ့ပြီ။မကြခင်အလုတ်ကခေါ်စာရလိုက်မယ်လို့လည်းပြောဆိုခဲ့ပါတယ်။မာယာမာဒူရိုင်းကောလိပ်ရဲ့အလုတ်ခေါ်စာကိုမျှော်လင့်တကြီးစောင့်စားနေခဲ့ပါတယ်။ဒီလိုနဲ့ရက်တွေကြာလာပြီးတရက်မှာတော့ချေလာကသတင်းစာတစ်စောင်နဲ့မော်ဒဂိုရောက်ရှိလာခဲ့ပြီ။သတင်းစာခေါင်းကြီးပိုင်းမှာတော့ဝင်းကြီးပီချာမှုတူမတော်တဆမှုတွင်တိဆုံးသွားတယ်ဆိုတာကိုဖတ်လိုက်ပြီးခေါင်းတွေထူပူသွားခဲ့ပါတယ်။ဒါကြောင့်သူတို့ဟာအသစ်ခံလိုက်တဲ့ဝင်းကြီးနဲ့တွေ့ဆုံပြီးအကျိုးအကြောင်းတွေကိုပြောပြခဲ့တဲ့အခါမှာတော့အသစ်ခံလိုက်တဲ့ဝင်းကြီးရဲ့ PA ကအလုပ်ရခြင်းပတ်စံထပ်ပေးရမယ်လို့ပြောဆိုလာခဲ့တာကြောင့်ဒေါသထွက်နေတဲ့မာယာကအဆိုပါ PA ကိုရန်ရှာခဲ့တာကြောင့်သူတို့သာမောင်းထုတ်ခံခဲ့ရပါတယ်။ဒါဖြစ်သူကလည်းအလုံးမရချီးထားတဲ့ပတ်စံကလည်းဆုံးရှုံးခဲ့ရပြန်တာကြောင့်အကျွေးဘူးတွေနဲ့တောကတွေများလာတဲ့ဖခင်ဖြစ်သူဟာနောက်ဆုံးမှာတော့သူ့ကိုယ်သူဇွဲချိုးချရင်ဘဝကိုအရှုံးပေးသွားခဲ့ပါတော့တယ်။တွေ့ရမယ်အနှိမ်ခံဘဝမှာမာယာစိတ်တက်တွေချွတ်ချုံကြလာခဲ့ပါတယ်။ဒါကြောင့်တငယ်ချင်းဖြစ်သူချေလာကသူ့အိမ်မှာမာယာကိုခေါ်ယူကြွေးမွေးထားခဲ့ပေးမယ်။စိတ်ဒဏ်ရာတွေများစွာခံစားနေရတဲ့မာယာကတရက်မှာတော့ဝီးပြီးလမ်းမကြီးတနေရာကကုံကားကြီးစင်းရဲ့ရှေ့ကိုဝင်ရောက်ရင်သူ့ရဲ့ဘဝကိုအဆုံးစီရင်ဖို့ကြိုးစားခဲ့ပါတော့တယ်။လင်းစိတ်သားစိတ်နဲ့ဘုံဘုံလဲခဲ့ရတဲ့မိသားဟာတောကဝေဒနာတွေကြောင့်ပဲဘိုက်တဲကခလီးငယ်လေးကိုလည်းထပ်မံဆုံးရှုံးလိုက်ရပြန်ပါလေ။ဒါကြောင့်တရက်မီရာသူမရဲ့လက်ကောက်ဝဲကိုဓာတ်နဲ့ဖြတ်ရင်သေချောင်းကျန်ခဲ့တာကိုတငယ်ချင်းဖြစ်တဲ့အိုမာကတွေ့ပြီးစီးယုံကိုပို့ဆောင်ပေးခဲ့တာကြောင့်မီရာတရားအသက်ချမ်းသာရာရရှိခဲ့ပါလေ။အိုမာကဘဝမှာဘလူတွေပဲဖြစ်ဖြစ်အာတင်ထားရမယ်လေ။တကယ်လို့တေတာကဖြည့်ဆိုရင်တကဘာလုံးဘသူမတောင်အသက်ရှင်နေမှာမဟုတ်ဘူးမီရာလို့ဖြောင်းဖြားပြောဆိုပြီးခဲ့ပါလေ။မီရာကခြံတိုင်းကိုအပြန်ငင်သူ့ယောက်ျားကားအစီတင်ဖြစ်တဲ့နေရာလေးကိုနောက်ဆုံးအနေနဲ့သွားကြည့်ကျင်တယ်လို့ပူဇာခဲ့တာကြောင့်အိုမာကအဆူပါနီယာကိုသွားရောက်ပို့ဆောင်ပေးခဲ့ပါတယ်။မီလာအဆူပါနီယာလေးမှာဝမ်းနည်းလို့ကောင်းနေစမှာပဲ။မိုးတွေကတဲကြီးမဲကြီးရွာလာခဲ့တဲ့ပြင်အိုမာရဲ့ကားကလည်းဆက်နှိုးလို့မရဖြစ်နေခဲ့တာကြောင့်သူမတို့ဟာအဆူပါနီယာနီးကအိမ်လေးတိမ်မှာခိတ္တတဲခိုခဲ့ကြပါတယ်။အိမ်ရှင်ဖိုးကြီးကတနေ့ကကားရဲ့စီးတင်တစ်ခုမှာအမျိုးသားတူနဲ့ကလေးငယ်လေးတယောက်ကတေဆုံးသွားခဲ့ကြောင်းဒီလိုပဲအခြားမိသားစုတွေကလည်းဒီလမ်းမှာမကြခဏဆိုသလိုတည်ကြတယ်ဒီလိုတွေမြင်တွေ့နေရတော့အရန်ကိုလည်းစိတ်မကောင်းဖြစ်မိပါတယ်လို့ဝမ်းနည်းစွာပြောဆိုနေခဲ့ပါတယ်။အဆိုပါအိမ်လေးမှာမိသားတို့ကတညတာနားခိုအိတ်ဆက်ခဲ့ကြပြီ
မိသားရဲ့အိမ်မက်ထဲမှာခင်မွန်းဖြစ်သူအာနန်နဲ့တားလီကေဗင်တို့ကိုတွေ့ရှိလာရတာကြောင့်သူမလန်နိုးလာခဲ့ရပြီးအာနန်တို့ကားအစီးတင်ဖြစ်တဲ့နေရာကိုတယောက်တည်းသွားရောက်ခဲ့ပြန်ပါတယ်။အဆိုပါအချိန်မှာပဲကားနီလေးစီးဟာဓာတ်ဆီဆိုင်တစ်ခုမှာစီဝင်ထဲရင်ကားပေါ်ကလူကစုံတူးဟာဖုံးဖြင့်ဆက်သွယ်ကဒီတကအရင်လိုတော့မဟုတ်ဘူးအဆောင်ချက်တွေများတယ်။ပမာဏကလည်းပိုများတော့ပူတရီထားရမယ်လို့ပြောဆိုနေကြတာကိုစီဆိုင်ကအလုံသမားလေးကကြားနေခဲ့ပါတယ်။အဆိုပါကားနီလေးထွက်ခွာသွားတဲ့အချိန်မှာတော့စီဆိုင်ကအလုံသမားလေးကတဏီယာကိုဖုံးဖြင့်ဆက်သွယ်နေခဲ့ပါတယ်။မိသားခင်မွန်းတဲ့နဲ့တားလီတည်ဆုံသွားတဲ့နေရာမှာအလွမ်းဖြေနေစင်ပါပဲ။သူမနဲ့မလှမ်းမကန်ဒီမှာအနီရောင်ကားလေးစင်ကအက်ဆီဒင့်ဖြစ်သွားခဲ့တာကိုတွေ့ရှိလာရတာကြောင့်သွားရောက်ကူညီဖို့ကြိုးစားခဲ့ပြန်ပါတယ်။ကားပေါ်ကလူကတောက်ဆရာကြီးတောင်းနေခဲ့တာကြောင့်မိသားကအနီးနားမှာသွားရောက်ရှာဖွေခဲ့ပြီးသူမပြန်လဲရောက်ရှိချိန်မှာတော့ဆော့ဆော့ကအက်ဆီဒင့်ဖြစ်တဲ့ကားလေးဟာဒူးဆန်းစွာနဲ့ပျောက်ဆုံးနေခဲ့တာကိုတွေ့ရှိလာရတာကြောင့်သူမလည်းအံ့အားသင့်သွားခဲ့ရပါတယ်။ဒါကြောင့်သူမကကားလန်တပိကတောအုပ်လေးတစ်ခုအတွင်းကိုဝင်ရောက်ရှာဖွေကြည့်နေခဲ့ပါတယ်။တော့အတွင်မှာတော့မိမတယောက်နဲ့လူတစုဟာကားသမားကိုပွေ့ချီထားခဲ့ပြီးသူမကိုတိတ်တဆိတ်ချောင်းမြောင်းနေခဲ့တာကိုတော့မိသားတယောက်မသိခဲ့လိုက်ပါဘူးအဆိုပါအက်ဆီဒင့်ဖြစ်တဲ့နေရာမိုင်နာအမှတ်44ပဲဖြစ်ပါတယ်အဆိုပါအချိန်မှာပဲဦးမနဲ့တဲခိုတဲ့အိမ်ကမိန်းကလေးငယ်တို့ဟာမိသားကိုရှာဖွေရင်ရောက်ရှိလာခဲ့တာကြောင့်မိသားတို့ကဒီဆက်ရရဲစခန်းတစ်ခုကိုတွားရောက်ပြီးအကျိုးအကြောင်းကိုပြောပြခဲ့ပါတယ်ဒါပေမဲ့လည်းစကန်မှုဖြစ်သူကစိတ်မရှိတဲ့ပုံစံနဲ့သူမတို့ပြောနေတာကိုစိမ်ဝင်စားရင်ပြနေခဲ့ပေမဲ့အဆိုပါရဲစခန်းကအသက်ကြီးကြီးရဲတက်ချက်ကြီးတူဖြစ်တဲ့စူပရာမာနီကတော့မိသားသမီးကိုကြည့်ရတာလိန်ပြောမဲ့ပုံမရှိဘူးလို့ပြောဆိုလိုက်ကစူပရာမာနီကသမီးကားနံပါတ်ကိုတွေးမိခဲ့လားလို့မေးလိုက်တဲ့အခါမိသားကမမှတ်မိလိုက်ဘူးလို့ပြောဆိုလိုက်ပါတယ်တဲခိုတဲ့အိမ်ကမိန်းကလေးဖြစ်သူကကားကဘာရောင်လဲမသတိထားမိလားလို့မေးလိုက်ပါတယ်ရဲတက်ချက်ကြီးစူပရာမာနီကအနီရောင်မဟုတ်လားသမီးလို့ပြောဆိုလိုက်တဲ့အခါမိသားကလည်းဟုတ်မှန်ကြောင်ပြောဆိုခဲ့ပါတယ်စူပရာမာနီကမိုင်းတိုင်းမှာကက်ချန်ခဲ့တဲ့စီးနီရောင်အချို့ကိုလက်နဲ့ကင်ကြည့်လိုက်ရင်ကတစုံတရာကိုစဉ်းစားနေခဲ့ပါတော့လေ။အဲဒီနောက်မှာတော့မိသားစာရေးဆရာမဘီဘီအဆိုပါဖြစ်စဉ်တွေအကြောင်းရင်းမှန်ကိုစုံစမ်းဖို့ဆုံးဖြတ်ချက်ချမှတ်လိုက်ပါတော့လေ။အဲဒီနောက်ပိုင်းမိသားကမိုင်းတိုင်း44မှာဖြစ်ပွားခဲ့တဲ့ရင်မတော်တဆမှုတွေနောက်ကိုလေ့လာခဲ့ပါတော့လေ။မိသားကအိုမာအိန္ဒိယမှာလေလံသွားစနစ်ကိုကျင့်သုံးပြီးတဲ့နောက်ပိုင်းရင်မတော်တဆမှုတွေကအတော်လေးကိုကြာဆင်းသွားခဲ့တာ။ဒါပေမဲ့မိုင်းတိုင်း44နာတဝိုက်မှာပဲရင်မတော်တဆမှုတွေကကျုံနေခဲ့ရတာကစဉ်းစားစရာပဲလို့သူမကရှင်းပြနေခဲ့ပါတယ်။အဲဒီနောက်မိသားကသူမတို့တဲခိုခဲ့တဲ့နေအိမ်ကမိန်းကလေးဖြစ်သူနန်နီကိုခေါ်ပြီးအဆိုပါအနီးတဝိုက်ကရင်မတော်တဆမှုဖြစ်စဉ်ခုနှစ်ခုနဲ့ပတ်သက်တဲ့လူတွေကိုလိုက်လံစုံစမ်းမေးမြန်းနေခဲ့ပါတယ်။အဲဒီမှာပဲမိသားတို့သိလာရတာကအက်ဆီဒင့်ဖြစ်ခဲ့တဲ့ကားတွေထဲမှာတော်တော်များများကလက်ဝှေ့ယန္တာတွေပျောက်ဆုံးသွားခဲ့တယ်ဆိုတာပါပဲ။ဒါကိုရဲတွေကပြန်မရှာနိုင်ခဲ့တယ်လို့ပြောက်ဆုံးသူတွေကတချို့ကလည်းစွဲချက်မတင်ခဲ့ကြဘူးလို့အံ့ဩဖွယ်သိရှိကြရပါတယ်။မိသားကဖြစ်စဉ်တွေကိုအသေးစိတ်ပြန်လည်သုံးသပ်ခင်တရံမှာတော့အာနန်တို့တားဖကိုတိုက်ပြီးသူကတိတ်ဆုံးသွားခဲ့တဲ့ကုမ္ပဏီလူကြီးရဲ့တားဖြစ်သူမိသားတို့နဲ့အိုမာတို့ကရဲစခန်းထဲမှာပဲအကြီးကျယ်စကားများနေကြပါတယ်။မူကင်းဆရာဝန်တွေကကုမ္ပဏီပိုင်ရှင်လူကြီးဂန်ကဟာရာအက်ဆီဒင့်မဖြစ်ခင်ကအရက်သေးစားတွေတောက်စားမှုရနေခဲ့ပြီးအာနန်တို့ရဲ့ကားကိုဝင်တိုက်မိတယ်လို့မှတ်ချက်ချခဲ့တာကြောင့်သားဖြစ်သူစင်နာကမိသားတို့ကိုနင်နာခြင်းဖြင့်ရော်ကြေးပေးဖို့ရဲစခန်းမှာလာရောက်ပြောကြားခဲ့ရင်ကသူတို့တွေစကားများနေခဲ့တာလည်းဖြစ်ပါတယ်။မိသားကတော့နင်နာခြင်းနဲ့တောင်းပန်မှုကိုမယူခဲ့ပဲ။သူမအနေနဲ့တောင်းဆိုစရာတခုရှိကြောင်းဘဝမှာဘယ်တော့မှအရက်တော့ပြီးကားမမောင်းပါနဲ့လို့ပြောဆိုပြီးရဲစခန်းထဲကနေထွက်လာခဲ့တဲ့အချိန်မှာတော့စင်နာကနောက်ကနေလိုက်လာခဲ့ပြီ။ဒီမတော်ဆမှုကဘလို့ဖြစ်လဲတော့ကျွန်တော်တော့မသိဘူး။သေချာတာကတော့အဲ့ဒီကကျွန်တော်ရဲ့အဖေကအရက်မူးနေတာမဟုတ်တာတော့အသေချာပါပဲ။အဲ့ဒီကအဖေကကြုံနေဖုံးပြောနေခဲ့သေးတယ်။သူကရှင်မှာလူရန်ကဆိုင်ကယ်သမားတွေကြောင့်ဒေါသနဲ့ပြောဆိုနေတာကိုကြုတ်ကြားခဲ့ရတယ်။ပူပြီးတေးကြစေတာကအဖေကကြုံမေကိုရန်ချစ်တာ။အဲဒီကကြုံမေရဲ့နှစ်ပတ်လည်နေပဲ။အဖေကအရက်တောက်ချင်းတော့အမိရဲ့နှစ်ပတ်လည်နေမှာတော့ဘရောမှာအရက်တောက်မဲ့လူမျိုးမဟုတ်ဘူးလို့ရှင်းပြခဲ့ပါတယ်။ဒါကြောင့်မိသားကရဲတက်ချက်ကြီးစူပရာမန်နီနဲ့တိုင်ပင်ပြီးမူကင်းဆရာဝန်ဖြစ်တဲ့နာဂူဘဲကိုတွားရောက်တွေ့ဆုံဖို့ဆုံးဖြတ်ခဲ့ကြပါတယ်။မိသားကမူကင်းဆရာဝန်ကြီးကဘာလို့မမှန်တာတွေရေးခဲ့ရတာလဲလို့မေးလိုက်တဲ့အခါဆရာဝန်ကြီးကငါကမှုကင်း report ကိုပတ်စံအတွက်ပြောင်းရေးရလောက်အောင်လဲငါကပတ်စံမလို့ငါမှာအရန်ကိုပြည့်စုံနေပြီသားငါ report ရဲ့ကဟာကအမှန်ပဲလို့ပြောဆိုခဲ့တဲ့အခါရဲတက်ချက်ကြီးစူပရာမန်နီက report မှာဘာအေကူရောအစနာမှာရှာမတွေ့ဘူးလို့ပြောထားတယ်မဟုတ်လားလို့ပြောဆိုလိုက်ပါတယ်ဆရာဝန်ကြီးကအချူကြီးကအေကူဟောအနေငယ်ပူပါနေတာသူစန္ဒာကသွေးထဲမှာရောစီးထဲမှာပါဘာအေကူဟောကိုမှမတွေ့ရဘူးဒါဆိုရင်ကောက်ချက်ချလို့ရတာတခုကသ
तू गा ताऊलाई जे ऐसे को सामची के माँ ती दुआ के रावे बटोर साब जे भी ती दुआ रा सोये तू गा मूवी रो माउनी रावे फिर आ मेलो सियावुं जी गा कहमेंगे भी मेनो तंदिया शिए नो मुगे चुंचें दूरी ने तू ये कागो सिसे चीलो प्योसु के राजा ये ते जे जी सुब्रामन ये कुनी ने गंगा हारा ये काटुए बांगो सिसे चीले का मुगे चुंचें दूरी का पाएगो साना गु माम तू या बुलो प्योसु के भी मुगे याशी टिया गा रो कावे मा निवे नी रे सूजो नी गो ट्विशी के यारे लो प्योसु लाई का मीरा गो प्याता के बारे कारे मा पाएगो मा तू या बुलो सियावन जी नागो बेगो प्यो प्या के रे खामारो सियावन जी का तासो ये नो टिया या का युए जे शिशी ने ते सों दुए खेना कूरे गो एगो ठो तुएंगे रा पिया मे लो तों तक के बारे राजा मीरा ने ये ते चाजी सुब्रामन नी रो लाउनो गो तैसी रे शिंगवे योंगा वेनें दुए नाव गो नाव योंगे लाई भी सोंजाने खामारो सुबा म्योदा गा मीरा रो गो लुजे प्याटे टनिया गो म्या खो त्वागे भी योडिये प्यानले टाइखाई के राजा मीरा रो ने प्यानले टाइखाई के जा भी नाव सो मारो सुबा लुगो मीरा रो गा भे फैं भी त्वागे भाई ऐ नाव मीरा रो गा तू गो सिमे के रे खामारो तू गा शिगे राई मा साजो ने लो लो ने रे तू पिछे जाओ तू यारे लाजा ने मीताजु साबु गा मलो लाओ राजा चुईरु पले ने मीमा ने ले मचाकना सगाम याने गया राजा सीतोगा रु याने से तिया मारो चनो ये फोने गो रूबी ततें याउशी जाओ मैसेज याउ लारे ते के ले रूबी ततें गा याउ लारे बदु लुए लाई ले सुरा गो रो चौगा ले मतीबु मालो लाई डाबे प्य मेलो वे टुई नी मी गे रे पसान लू नी रे चौटो अडो जिंगा नी रों जीरुए ने चा सुदलो वे भागु माले मसेन जा नाई नोबु पसान रुने चुई रुई गुस्से पूरा लीने तुम फ्यो चीन ने निगे बारे सागा रो टिया याव का मालवे मीरा लो ठेंगे रा ढाबी में नावला माले अकाउंट एगो रूबी तते ठे याव लागे बियाने ऐ ना चुनो ये बुआ गाले पिया मीरो सूपी लागे रे टटिया म्याव ला माले अकाउंट एगो रूबी तते ठे याव लागे बियाने टनी जा रो नंबर सही ने फोन कॉल खुगा वे लागे रे तुरुगा चौये ने में ढूरा बाबू सुरा गुले ती निगे जा रे ऐ ना तुरुगा मी ये अकाउंट एगो पसान तौने थे बी था जाने तुरु खाई ना गो लो या मा भेजो लो ना ये पसान पियान वे बोने पामा में लो बू सोए नो मीन ते या ले मेलो छें छाव लागे रे था जाओ चौगा पसान ट्वे ये ती मा चाव राये जाओ तुरु खाई ना रिगो लो नी गे आ रावे नाव गए गा बदू खाई ने सुरा गुरो चौले में ती बुलो तू गा प्यो प्या के बारे था जाओ मीरा ने ये टे चाजी सुब्रा मानी रोगा तुरा बाबू सी गो पसान लुए रे अकाउंट नंबर गो मी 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 सोंजेंगे रे खामारो बैंकाउंट पैसे युवा लीटी वागा तू चाओ ने लुची दिया फिर नहीं गए रागो ऐ ओसवा ने तू शी लाया बारे डाने तू गो बैंकाउंट गो प्या भी मी गे रेखा तू गा सुया ठाउ बैंक या बोटो तू रोगा बैंकाउंट लोपू प्योरे ढाजाओ चुनो गा लम्बा ठू भी बैंकाउंट लोके रावासिया चने के सागुरो चुनो ले मती बाबू लो प्यो सु गे रेखा ये टे जी सुब्रामानी गा मी बैंकाउंट फे मी मुई तुम गुई ठो लोके दी लालू मी रेखा सुबा लुगा नीजा तू ठे ने लोगो लो नी आरा बेगा पसान पुगा शिमले से शी गए इन ले भैया गाँव ने गो मठे ठे बाबू लो प्यो सू लाइ दो मीरा गा टासो ये शिंगो बतुगा भैया गाँव पुई गाई ना ले लो मीरे खा तुगा नारू म्यू गो ला ले रे तू शीरे तुगा नारू गो सूया अमा गंगा गो पीरे ठाउ पैंग गो पीरे साजी गो ले पीरे तुगा बे गा गो भैंगो खो तो भी लालो प्यो सू गे रेखा ये टे जी सुब्रामी गा मीटी आउट है ला तो छा दू रही गो बा लो पी दे लालो मीरे खा तू ठे गा तू गा लू रे म्या जी गो कुनी ने तू गा मीम या टे तू वालो प्यो सू गे बाय ऐ ना तू रे गा सू वालू शी आ गो लाई प्या गे रेगा ताता ना ना वो सें ढा रे बस का लू मिया रे लू गे दू गा जुआ गा लू रे गो भैं गाँ फुन भी बुने ठाउ पैं जे भी बो आ बाँ आ यें ता दें सी यो नी गे रागो तू शी लाय आ बाय तू गा शे टे जे जी सुब्रामनी गो शोटी है मिये लाय आ रे का सो आ तो आ गे भी सुब्रामनी गा मिंगा तू रो गो मिंबा दा में अकाउंट फुन भी रे पी एन तू रो बती वे हुई तो इंग हुई ठो गो लो रे लीसा बो गाँव ने लो या बेलो खने टे प्यो सू लाई दे खमारो बस का न्यसी म्या ना प्या तो आगे भी जोटी है ठो पी बो चूज आगे बारो रे डाबे मेले नाव सो मा तू गो फैमी तो आगे भी मीरा रो गा सिमे गे रे खमारो तू गा बदू बैंक गाँव ने गो हुई बुलाओ ठे भी आम ले सुरे मैसेज को याई चुनो गा धीमा शी रे अकाउंट नहीं आ रहेगा तो कौन कौन गो हुई लुए भी आ रे तू रो गा अकाउंट खू गो तो मी नाव ठे तो ना लाओ ठी ठे तो जा रो बोलो प्यो सू गे रे खा मीरा गा बदू गो हुई लुए भी आ रे बालू ले लो मीरे खा तू गा ढागू रो चुनो रू मती आबू तीजिया लेलो ले लो प्यो प्या गे राजा मीरा गा शिंगा ढीलो लो बेरो तू रो गा शिंगो भे अकाउंट है गो लासा ठे भी ले लो मीरे खा बस का गा अकाउंट है गो मबू चुनो सी गो ये बहु ने तीन या न्यों गा जाओ लारे ऐ निया गो लाइ शा भी ची लाये ऐ निया मा पसंद होगा शी निरे टलाने टला निया रुई गा मटूबू मेरे प्याओ नी डालो बस का गा शिंग प्या गे भाई
ဘသူကကျိုးကင်နေလဲငါတို့တော့မသိဘူးဘသူကကျိုးကင်နေလဲငါတို့မသိရဘူးသူတို့ခိုင်းတဲ့အတိုင်းကိုပဲလုပ်နေကြရတာငါတို့လိုပတ်စံအသေးအတန်းလိုချင်နေတဲ့သူတွေအတွက်တော့သူတို့ရဲ့ပြစ်မှတ်ပဲလို့ရှင်းပြခဲ့ပါတယ်မိသားကသူ့ရရှိထားတဲ့အကောင့်တွေကိုဘဏ်မန်နေဂျာဖြစ်တဲ့တငယ်ချင်းဖြစ်သူအိုမာကိုပြပြီးစစ်ဆေးကြည့်တဲ့အခါအိုမာကဒါကငွေမဲပန်လို့ခေါ်တယ်ဆိုလိုတာကလူတွေကသတိထားမိမမိမိသူ့ရဲ့နာမည်နဲ့ဘဏ်အကောင့်ကိုဖွင့်သူ့ချက်လက်တွေကိုသုံးပြီးတယောက်ယောက်ကငွေသွင်းငွေထုတ်ကိုလုပ်နေတာတနည်းအားဖြင့်ငွေမဲပန်လို့ခေါ်တာဒါကရာဇဝတ်သားတွေအသုံးများတဲ့နည်းပဲဒီလိုနီလန်တွေကိုမက်ဆီကန်ဘူးရစ်စီဝါရောင်းဝယ်ရေးမှာလောက်ကြတယ်လို့ပဲကြားဘူးလားအခုမာဒူရိုင်းမှာဒီလိုတွေဖြစ်နေတယ်ဆိုတာကိုသိရတော့အံ့ဩမိတယ်လို့သူမကပြောပြနေခဲ့ပါတယ်။အိုမာကအခုသူတို့ကဘဏ်အကောင့်300ကိုသုံးပြီးအကောင့်တွေအများကြီးကိုငွေတွေမကြာခဏကိုလွှဲနေတယ်။ဘဏ်အကောင့်တွေကိုဆက်လိုက်တော့လေအကုန်လုံးကစင်းရဲသားတွေကြီးပဲ။စီဆိုင်လုံးတမတိုးကိတ်လုံးတမကားပြစီဆိုင်လုံးတမဝန်ထမ်းစီးစက်ပြင်းတမအဲ့လိုလူတွေကြီးပဲ။သူတို့ကိုဘာလို့ငွေလွှဲတာလဲ။ငါလည်းနားမလဲတော့ဘူးလို့အိုမာကပြောပြခဲ့ပါတယ်။မီရာဟာအဖြစ်အပျက်တွေကိုတစ်ခုပြီးတစ်ခုဆက်ဆက်စဉ်းစားရင်အဖြစ်တွေကိုရှာနေမိခဲ့ပါတယ်။သူမထင်သလိုကိစ္စကမလွယ်ကူနေခဲ့ပါဘူး။နောက်ွယ်ကတယောက်ယောက်ကညံကြီးရှင်များလား။စင်စားရင်နဲ့မိသားကအချက်တစ်ချက်ကိုသတိထားမိခဲ့ပါတယ်။မိသားကအိုမာဖြစ်ခဲ့တဲ့ဖြစ်ပျက်တွေမှာတူတယ်အချက်တစ်ချက်ကရှိနေတယ်အိုမာ။အဲ့ဒါကအဝေးပြေးလမ်းပါပဲ။အဲ့လမ်းကိုတွားတဲ့သူတွေကသူတို့ရဲ့ပြစ်မှတ်ပဲအိုမာ။သူတို့ကကားအစီးတင်ဖြစ်အောင်လုပ်ပြီးအပြစ်မဲ့တဲ့သူတွေကိုတတ်တယ်။ပတ်စံနဲ့လက်ဝတ်လက်စားတွေကိုလူယူနေခဲ့တာလို့မိသားကရှင်းပြခဲ့ပါတယ်။ပြီးတော့သူတို့ကလျှို့ဝှက်ကွန်ရက်ကြီးတစ်ခုကိုထူထောင်ပြီးလူတွေကိုလှုပ်ပေးတယ်ခိုင်းစေတယ်တယောက်ယောက်ကတော့အဲ့ကွန်ရက်ကိုထိန်းချုပ်လုတ်ကင်နေတာဖြစ်မယ်သူကညံကောင်းတယ်ညံကြီးရှင်လူယုံမာတယောက်ပဲပြီးတော့၅ယောက်ကြာရင်အစီးရင်ကိုပြန်စင်းစားခြင်းသူတို့ရဲ့ပြစ်မှတ်ကအာနံမဟုတ်ဘူးတကယ်ပြစ်မှတ်ကဂန်ကတ်ဟာရမ်ပဲရဲစခန်းမှာသူ့သားစင်တာပြောခဲ့တော့ကရဲတွေကသူ့ဖေကားတွေကပတ်စံစဲသိန်းကိုပြန်ရတယ်ဆိုတော့ဂန်ကတ်ဟာရမ်ရဲ့ကားမှာပတ်စံထဲအရေးကြီးတဲ့ဟာတစ်ခုခုတော့ပါသွားလိမ့်မယ်သူတို့ကကံကဟာရန်ရဲ့ကားကိုဘိန်းပေါအောင်တန်ချုံတွေနဲ့တပင်ကြံစီခဲ့တာအာနန်နဲ့ငါသားလေးကတော့ကန့်ဆိုးသွားခဲ့တာပေါ့မိသားကငါသိကျင်နေတာအက်ဆီဒင့်ဖြစ်တော့သူတို့၃ယောက်ကိုဘသူကစီးရုံပို့လိုက်တယ်ဆိုတာပဲလို့ပြောဆိုခဲ့တဲ့အခါဦးမားဟာတစုံတရာကိုစဉ်းစားနေခဲ့ပါတယ်တရက်မိသားကသူ့တဲခိုခဲ့တဲ့အိမ်ကအမျိုးသမီးနန်နီကိုတွားရောက်တွေ့ဆုံခဲ့ပြီးရှင်ကျမကိုတခုခုတော့ထိန်ချန်ထားတယ်မဟုတ်လားလို့မိလိုက်တဲ့အခါနန်နီဟာမျက်စိမျက်နှာပြက်နေခဲ့ပါတယ်မိသားကရှင်အိမ်ညာကလူ၃ယောက်ကိုဆေးရုံကိုပို့လိုက်တဲ့သူမဟုတ်လားလို့မေးလိုက်တဲ့အခါနန်းဒီတယောက်ကြောက်ရွံ့နေခဲ့ပြီးမှမျက်ရည်တွေစီးချလိုက်အိမ်ညာကကျမမျိုးရဲကိုသွားဖို့ကားတားနေတော့မှပဲကျမရဲ့ရှင်မှာပဲကားအစီးတင်ဖြစ်သွားခဲ့လို့ကျမကတုန်လှုပ်သွားခဲ့တယ်သူတို့၃ယောက်ကိုဆေးရုံပို့ဖို့လို့တော့ရှင်ရဲ့သားလေးကကျမကိုအမေလို့ခေါ်နေတဲ့အတန်ကိုကျမရဲ့နားထဲကမထွက်သေးဘူးဆေးရုံကိုရောက်တော့ရှင်တငယ်ချင်းလင်မယားနဲ့ရှင်တို့ကိုကျမတွေးလိုက်တယ်ရှင်ကိုမြင်တော့ကျမကအယံတနာပြီးနှစ်သိမ့်ပေးခြင်းခဲ့ပေးမယ်ရှင်တကယ်ချင်းရဲ့ယောက်ျားပရာဆက်ဆိုတဲ့သူကိုတွေ့ရှိလာရတော့ကျမကတုန်လှုပ်သွားခဲ့တယ်။အိညာကသူကအက်ဆီဒင့်ဖြစ်တဲ့ကားကိုခိုးသွားခဲ့တယ်သူပဲ။ကျမပြောလိုက်လို့သူကရှင်ကိုဒုက္ခထပ်ပေးမှာကိုကျမကတွေးပြီးကြောက်နေမိခဲ့တာ။ဒါကြောင့်ကျမကရှင်အနာကိုလာပြီးပြောပြဖို့ကြိုးစားခဲ့ပေးမယ်လေ။မပြောပြဖြစ်ခဲ့တာလို့ရှင်းပြခဲ့တဲ့အခါမိသားဟာအယံကိုအံ့ဩသွားခဲ့ပါလေ။ဒါဆိုအိုမာရဲ့ယောက်ျားသူ့ရဲ့တငယ်ချင်းပရာဆက်ကအဲ့ဒီဂိုင်းကြီးနဲ့ဆက်ဆက်နေခဲ့တဲ့သူပေါ့။ဖျားဖျားကြောက်เสียကောင်းလိုက်တာလို့မိသားကညီးတွားလာရင်ကဒေါသတွေလည်းအလိမ့်လိမ့်တက်လာခဲ့ပါတယ်အဆိုပါအချိန်မှာပဲရဲတက်ချက်ကြီးစူပရာမန်ကြီးကမိသားကိုဖုန်းပြင်ဆက်သွယ်လာခဲ့ပြီးဘတ်စကာရဲ့ဖုန်းကိုနံပါတ်အစိမ်းတစ်ခုကကုတ်တစ်ခုပို့လာခဲ့တယ်မိသားလို့ပြောပြခဲ့တာကြောင့်မိသားနဲ့ရဲတက်ချက်ကြီးစူပရာမန်တို့ဟာအဆိုပါကုတ်ရမြေပုံနဲ့တီနီယာကိုတွားရောက်ရှာဖွေဖို့ဆုံးဖြတ်ခဲ့ပြီးတငယ်ချင်းဖြစ်သူအိုမာကိုဖုန်းဆက်ကအစီအစဉ်တစ်ခုကိုလှုပ်ဆောင်ပေးဖို့အကူအညီတောင်းခံခဲ့ပါတယ်မိသားနဲ့ရဲတက်ချက်ကြီးတို့မြေပုံညွှန်းနေရာကိုတွားရောက်ခဲ့တဲ့အခါအထုတ်ထုတ်ကိုတွေးလိုက်ပြီးအထုတ်ထဲမှာတော့မိသားရဲ့သားလေးကေဗင်သုံးခဲ့တဲ့တက်ပလက်လေးကိုတွေးလိုက်ပြီးအထဲမှာကေဗင်လေးကမသေးခင်သူမကိုနှုတ်ဆက်စကားဆိုနေခဲ့တာကိုမြင်လိုက်ရတဲ့မိသားကဝမ်းနဲ့စွာငိုကြွေးလိုက်တာကြောင့်တက်ချက်ကြီးစူပရာမန်ကြီးကမငိုဖို့နဲ့အတန်မထွက်ဖို့တားဆီးနေခဲ့စင်ပါပဲကားအစီးတင်တွေမှာလူတွေကိုတတ်ပြီးရွှေယူနေခဲ့တယ်မန်ကာဆိုတဲ့အမျိုးသမီးဥဆောင်တဲ့ဘွဲကမိသားတို့ရှိရာကိုရုတ်တရက်ရောက်ရှိလာခဲ့ကမိသားနဲ့ရဲတက်ချက်ကြီးတို့ကိုရိုက်နှံဖမ်းဆီးသွားခဲ့ကြပါတယ်။မိသားတို့သတိရလာချိန်မှာတော့သူတို့ရဲ့ရှစ်မှာမန်ဂါနဲ့အဖွဲကချင်းချင်းကိုတူးနေခဲ့ပြီးသူမတို့ကိုတပ်ဖြတ်အစဖျောက်ပြစ်ဖို့ကြံစီနေခဲ့ပါတယ်။မိသားကနင်တို့ကိုရှစ်မှာထားပြီးနောက်ကခိုင်းတဲ့သူရှိတယ်ဆိုတာငါကသိတယ်။သူကဘာလို့ကြောက်နေရတာလဲ။
ရှေးထွက်လာဖို့ပြောလိုက်ဆမ်းပါလို့ရီးတဲ့တဲ့ပြောဆိုနေခဲ့တဲ့အခါမှာပဲလူတယောက်ကသဘောကျစွာရီမောရင်ထွက်လာခဲ့ပါတယ်ဟုတ်ပါတယ်သူကတော့မိသားရဲ့တငယ်ချင်းအိုမာရဲ့ခင်မုန်းဖြစ်တဲ့ပရာဆတ်ပါပဲပရာဆတ်ကငါကမင်းကိုတာမန်မင်းကလေးလိုပဲထင်ခဲ့မိတာမိသားမင်းကဒီလောက်ထိတောင်လုံနိုင်ခဲ့တာပဲလို့ပြောဆိုခဲ့တဲ့အခါမိသားကနင်းကပတ်စံအတွက်တစ္ဆာဖောက်တာလားအဲ့ပစံတွေကနင်းကိုအသက်ရှိစေမှမို့လို့လားပရာဆတ်လို့မီးလိုက်တဲ့အခါပရာဆတ်ကအသက်ရှိမရှိတော့ငါမသိဘူးဒါပေမဲ့ပစံမရှိပဲတရက်လေးတောင်ငါမနေနိုင်ဘူးမီးလားသစ်ပေါလို့တော့မပြောပါနဲ့မီးလားငါမှာအကျွေးနုံထဲမှာနင်းနေခဲ့တဲ့အချိန်ငါဘွားအဆုံးသက်လို့ထင်ခဲ့မိတဲ့အချိန်မှာပဲစုံတယောက်ကငါ့ကိုကဲခဲ့တယ်အဲ့အချိန်မှာနတ်ဆိုးလက်လားဖျားရဲ့လက်လားငါကမခွဲခြားနိုင်ဘူးအဲ့လက်ကိုပဲဖျားမှတ်ပြီးသစ္စာရှိရမှာမဟုတ်လားလို့ပြောဆိုခဲ့တဲ့အခါမီးလားကနင်းကအပြစ်မဲ့တဲ့အသက်တွေကိုယူပြီးငရဲကြမဲ့ကောင်ကဖျားတွေလက်တွေပြောနေသေးတယ်လို့အပြစ်တင်ပြောဆိုလိုက်ပါတယ်ဘရာဆတ်ကအဲ့ဒီကအဆီးတင်ကဂန်ကတ်ဟာရန်အတွက်ပဲစီစဉ်ထားခဲ့တာဒါပေမဲ့အာနန်တို့ကကန်ဆိုးပြီးတော့အဲ့ကြားထဲကိုရောက်သွားခဲ့တာလို့ပေါ်ပေါ်တန်တန်ပြောဆိုနေခဲ့တာကြောင့်မိသားကသူများတွေရဲ့ပျော်ရွှင်စွာသွာလာနေတဲ့ခီးစဉ်တွေကိုရက်ဆက်မှုတွေနဲ့အဆုံးသတ်စေရတာနင်းတို့ရဲ့လုပ်ငန်းလားနင်းတို့လုပ်ငန်းကိုငါဖျက်ဆီးပြမယ်လို့ပြောဆိုလိုက်တဲ့အခါလူတစ်ယောက်ကရောက်ရှိလာခဲ့ပါတယ်သူကတော့ကျောင်းဆရာလေးမာရာရဲ့တငယ်ချင်းချယ်လာဖြစ်ပြီးချယ်လာကမိသားမင်းရှာတွေ့ထားတာကဒူရာဘာဘူးနဲ့ဘတ်စကာဆိုတဲ့နှစ်ယောက်တည်းပါငါတို့မှာသူတို့လိုလူပေါင်းရာကျော်ထောင်ကျော်ရှိတယ်ဒီလိုဖြစ်ဖို့ငါတို့က10နှစ်လောက်အချိန်ယူပြီးတိဆောက်ခဲ့ရတာမင်းဖြက်စီးကျင်တာဖြက်စီးလို့မရဘူးလို့ပြောဆိုလိုက်မိသားကိုဒုတ်ချောင်းနဲ့ရိုက်တက်ဖို့ဟန်ရွယ်လိုက်စင်ပါပဲတနတ်တန်တစ်ချက်ကိုကြားလိုက်ရတာကြောင့်ချယ်လာတို့အဖွဲ့ဟာလှုပ်လှုပ်ရှားရှားဖြစ်သွားခဲ့ရပါတယ်တချိန်တည်းမှာပဲအိုမာကတနတ်တလက်နဲ့ရောက်ရှိလာခဲ့ပြီးဘရာဆတ်ကိုလည်းနင်းနေအတူနေခဲ့ရတဲ့ဘဝကိုတွေးလိုက်မိတာနဲ့ငါ့ကိုငါယွံ့မိတယ်လို့ပြောဆိုလိုက်သူတို့အဖွဲ့ကိုတနတ်နဲ့ပြစ်ခတ်ခဲ့ပြီးမိတာနဲ့ရဲတက်ချက်ကြီးတို့ကိုကဲတင်ကထွက်ပြေးခဲ့ကြတာကြောင့်မင်းမချန်ကြီးမန်ကာနဲ့အဖွဲ့ကလည်းမိတာတို့ကိုနှုတ်ပိတ်ဖို့နောက်ကနေအပြေးပဲလိုက်လာခဲ့ကြပါတယ်ပြေးရင်လွှားရင်မိတာနဲ့အိုမာတို့ဟာလူစုကွဲသွားကြပြီးအိုမာနဲ့ရဲတက်ချက်ကြီးတို့ကခြုံပေါက်တစ်ခုမှာပုံကွယ်နေခဲ့ကြတာကြောင့်လွမြောက်သွားခဲ့ကြပြီးမိတာကိုတော့မင်းချန်ကြီးဖြစ်တဲ့မန်ကာကတွှိရှိသွားခဲ့ပြီးအပြန်လှန်တိုက်ခိုက်ခဲ့ကြမှာတော့ကံကောင်းထောင်းမစွာနဲ့မိသားကသူမကိုအနိုင်ယူခဲ့ပြီးလွတ်မြောက်သွားခဲ့ပါတယ်။တကယ်တော့ဇလန်းကိုပြန်ဆက်ရရင်ကျောင်းဆရာလေးမာယာတောကားတွေတဝေးတစ်ပိုင်းနဲ့လူလောကကြီးကနေအဆုံးသတ်ဖို့အတွက်ဝေးပြေးလမ်းမပေါ်ကထရက်ကားကြီးစည်းရှိမှာသူ့ကိုယ်သူတတ်သိဖို့ပြေးဝင်လိုက်ခဲ့ပေမယ့်ထရက်ကားကြီးကသူ့ကိုရှောင်ရင်တစ်ဖက်ကလာတဲ့ကားလေးကိုတိုက်မိကထရက်ကားသမားကထွက်ပြေးသွားခဲ့ပါတယ်။ကျောင်းဆရာလေးမာယာမြင်လိုက်ရတဲ့မြင်ကွင်းကြောင့်ကျက်တည်တည်သွားခဲ့ပြီမှာကားလေးပေါ်ကလူတွေကိုကဲတင်ဖို့ချိုးစားခဲ့ပြီမဲ့သူတို့ကတိတ်ဆုံးသွားခဲ့ကြပြီလေဖြစ်ပါတယ်အဆိုပါအချိန်မှာပဲကားလေးပေါ်မှာပါလာခဲ့တဲ့မိမကြီးရဲ့လက်ဝက်လက်စားတွေနဲ့များပြားလာတဲ့ပစံတွေကိုတွေးလိုက်ရတဲ့ကျောင်းဆရာလေးမာယာဒူယာဖြစ်နေတဲ့အတွေးတွေနဲ့ချက်ချလဲနေခဲ့ပါတယ်တညမှာတော့မာယာပြောက်လို့လိုက်ရှာနေတဲ့ချယ်လာကကျောင်းတစ်ချောင်းမှာငိုကြွေးနေတဲ့မာယာကိုတွေ့လို့အချိုးချောင်းကိုမေးကြည့်တဲ့အခါမှာတော့မာယာကသူ့ရဲ့ဖြစ်စဉ်တွေကိုရှင်းပြခဲ့ပြီသူယူလာခဲ့တဲ့ရွှေငွေတွေကိုပြလိုက်တဲ့အခါမှာတော့ချေလာတယောက်အံ့ဩသွားခဲ့ပါတယ်။မာယာကငါကတီးဖို့အတွက်သွားခဲ့တာပါ။အခုတော့ငါဘလို့လုပ်ပြီးဓာတွေကိုလုတ်ခဲ့မိမှန်းတော့မသိဘူး။ငါမားတွေလုတ်ခဲ့မိပြီလို့ပြောဆိုရင်ငူယူနေခဲ့တဲ့အခါချေလာကမင်းမမာဘူးမာယာတီးသွားတဲ့လူတွေအတွက်အရာတွေကလူမမလို့လား။မင်းမယူလဲတွေးတဲ့သူကယူမှာပဲ။ဒါဟာမင်းအသက်ရှင်ဖို့အတွက်အကောင်းဆုံးအခွင့်အရေးပဲ။မင်းကားတိုက်ခံရပြီးတီးသွားတော့ရောမင်းကိုဘသူကအရေးဆိုင်မှာမို့လို့လဲ။မင်းမှာပတ်စံမရှိလို့ဒုက္ခတွေပင်လဲဝေခဲ့လို့မင်းသိဖို့တွေးတော့ခဲ့တာပဲမဟုတ်လားအခုမင်းမှာပတ်စံရှိပြီလေပတ်စံကမင်းလိုချင်တာရောမလိုချင်တာရောကိုဖြည့်ဆည်းပေးလိုက်မယ်လို့ပြောဆိုခဲ့ပါတယ်ရန်နေငယ်ချမတော့ချယ်လာနဲ့မာယာကသူ့အဖေလက်အုပ်ချပြီးပတ်စံချင်းငါခဲ့တဲ့သူတွေထံကိုသွားရောက်ကချယ်လာကခမရတို့မာယာခြေထောက်ကိုဦးညွှန်းရင်သူ့အဖေခမရတို့စီကယူထားခဲ့တဲ့အတူရင်းနှစ်ဆကိုမာယာကပေးလိုက်မယ်လို့ပြောဆိုခဲ့တာကြောင့်အားလုံးကအံ့အားသင့်သွားခဲ့ကြပါတယ်ဒီလိုနဲ့တချိန်ကသူတို့သားဖကိုချိုးနှိမ်ခဲ့တဲ့သူတွေကမာယာရဲ့ခြေထောက်အောက်မှာဥညွအယူအသေးပြုတ်လာခဲ့ကြပါတယ်။ငွေရဲ့အရသာကိုသိရှိသွားခဲ့တဲ့မာယာနဲ့ချေလာအမြန်လမ်းမကြီးပေါ်ကမတော်တဆမှုတွေကိုလိုက်လံရှာဖွေနေခဲ့တေဆုံးသူတွေထံကရောမသိမရှင်းဖြစ်နေတဲ့သူတွေထံကပါရွှေငွေတွေကိုယူငင်ခဲ့ပြည်စုံတာထက်ပူမိုလာခဲ့ကြပါတယ်။အဲဒီနောက်လောဘတွေတစင်တက်လာခဲ့တဲ့သူတို့ဟာအက်ဆီဒင့်ဖြစ်တာတွေကိုစောင့်မနေတော့ဘဲအက်ဆီဒင့်ဖြစ်အောင်ကြံဆောင်ခဲ့ကြရင်အမားတွေကိုတစင်ပြီးတစင်ကျူးလွန်လာခဲ့ကြပါတယ်။ပညာတတ်တဲ့သူတွေမှရင်ပို့ပြီးတော့ကြောက်စရာကောင်းတယ်လို့အဆိုရှိသလိုပဲပညာတတ်တယောက်ဖြစ်တဲ့မာယာဒီလောက်နဲ့တင်းတိမ်မနေခဲ့ပဲမာဒူရိုင်းခရိုင်အတွင်းမှာရှိတဲ့စီးပွားရေးလုပ်ငန်းတွေနဲ့ရွှေဆိုင်တွေရဲ့လက်ပတ်နေပုံတွေကိုလေ့လာခဲ့ပြီးစီးပွားရေးသမားအသေးတွေကချမ်းသာသမျှဘိုက်ထဲမှာပဲတင်းတက်ကြပေမဲ့
အကြီးစားတွေကတော့ကားထဲမှာထည့်သိမ်းနေဘာလို့လဲဆိုတော့ငွေမဲတွေကများတယ်25ရာခိုင်နှုန်းကပဲတရားဝင်တာကျန်တဲ့85ရာခိုင်နှုန်းကတရားဝင်ဆိုတာကိုမာယာကလိလာခဲ့ပါတယ်အဲ့နောက်ပိုင်းကားထဲမှာရွှေတွေခိုးတယ်လာတဲ့ကားတွေကိုသူတို့ကပြစ်မှတ်ထားတိုက်ခိုက်ခဲ့ကြပြီးချမ်းသာတထက်ပူပြီးချမ်းသာလာခဲ့ကြပါတယ်ဒီလိုနဲ့သူတို့ဘွားတွေကပြောင်းလဲလာခဲ့ကြပြီးမာယာသူ့ဖေရဲ့အိမ်ကိုပြန်လဲဝယ်ယူခဲ့တဲ့ပြင်သူနဲ့ချဲလာတို့နေဖို့အိမ်ကြီးအိမ်ကောင်းတွေကိုလည်းမတန်ရှင်းတဲ့ငွေတွေနဲ့ဝယ်ယူခဲ့ကြပါတယ်။ပညာတတ်တယောက်ဖြစ်တဲ့မာယာကနောက်ထပ်အကွက်တစ်ခုကိုရွှေ့ဖို့စတင်ခဲ့ပါတယ်။သူတို့အတွက်အမြန်လမ်းမကြီးကလမ်းမဟုတ်ပဲရွှေရင်းကြီးဆိုတာကိုချဲလာကိုပြောပြခဲ့ပါတယ်။ဒီတော့ငါတို့နှစ်ယောက်နဲ့မနိုင်ဘူးအဖွဲတစ်ခုဒါမှမဟုတ်ငါတို့ရဲ့ကိုပိုင်ကိုရက်တစ်ခုကိုဖန်တီးရမယ်လို့မာယာကပြောဆိုခဲ့ပြီးဘသူအတွက်လှုပ်တယ်ဘသူနဲ့လှုပ်တယ်သူတို့သိစရာမလိုဘူးဘသူမှလည်းငါတို့အဖွဲ့ရဲ့တယုတ်မှန်ကိုမသိစရာဘူးငါတို့ကွန်ရက်အတွက်လူတန်းစားနှမျိုးနှစားလိုအပ်တယ်တဖွဲ့ကငါတို့ကိုအက်ဆီဒင့်ဖြစ်စေမဲ့အကြောင်းအရာကိုသတင်းပေးမဲ့အဖွဲ့နောက်ထပ်တဖွဲ့ကပေးတဲ့အချက်လက်ကိုယူပြီးအက်ဆီဒင့်ဖြစ်အောင်လုပ်မဲ့အဖွဲ့ပဲအဲ့ဒီအဖွဲ့လုံးကိုငါတို့ကဘသူဆိုတာကိုမသိစေဘဲနဲ့နောက်ွယ်ကနေထိန်းချုပ်ရမယ်လို့ခြေလာကိုပြောဆိုခဲ့ပြီးနော်မာယာကအမြန်လမ်းမှာရာဇဝတ်မှုတွေကိုစေစုနှစ်တိုင်ကျူးလွန်နေခဲ့တယ်။မန်ဂါရိုအဖွဲ့နဲ့တွားရောက်တွေးဆောင်ခဲ့ပြီးသူတို့နဲ့အလုပ်တူတွဲလုပ်ဖို့စီယုံခဲ့ပါတယ်။တရက်မှာတော့မာယာကသူ့ရဲ့တငယ်ချင်းဖြစ်တဲ့ပရာဆက်နဲ့ချဲလာတို့ကိုမိတ်ဆက်ပေးခဲ့ပြီးချဲလာဒါကမင်းကိုကူညီပေးမယ်။မင်းရဲ့နောက်ထပ်ခေါင်းတလုံးမဲ့လို့ပြောဆိုခဲ့ပါတယ်။အဲဒီနောက်မာယာကခီးရှည်တစ်ခုကိုထွက်သွားခဲ့ပြီးသူမရှိတဲ့အချိန်ပရာဆက်နဲ့ချဲလာတို့ဟာလုပ်ငန်းကိုဦးစီးစေခဲ့ပါတယ်။တရက်မှာတော့အိုမာကမိသားကိုအိမ်ကြီးတိမ်စီကိုခေါ်ဆောင်သွားခဲ့ပြီးစောင့်ကြည့်နေခဲ့ချိန်မှာပဲအိမ်ထဲကနေပရာဆက်ကအပြင်ကိုထွက်ခွာသွားခဲ့ပါတယ်။အဲဒီနောက်သူမတို့ကစူပါအိမ်ထဲကိုဝင်ဖို့ကြံစီခဲ့ကြပြီးဒကမာကြီးကလျှို့ဝှက်နံပါတ်ကိုအိုမာကရွတ်ပြခဲ့တဲ့အခါမိသားကအံ့ဩနေခဲ့တာကြောင့်အိုမာက၅ယောက်ကြာနောက်မရက်ငယ်ထားတယ်ထင်ပြီးငါသူ့ကိုစောင့်ကြည့်နေခဲ့ဒီအိမ်ကိုတီးခဲ့ရတာပြီးတော့ဒကမာကြီးရဲ့ကုန်းနံပါတ်ကိုလည်းသူကလောကိစားတစ်ခုနဲ့ပြောနေတော့ငါကမသိမသာခိုးမှတ်ထားခဲ့တာလို့ရှင်းပြခဲ့ပါတယ်။အိမ်တော်သူတို့ကအိမ်ကြီးတွေက laptop တစ်လုံးနဲ့က data တွေကိုခိုးယူခဲ့ကြပြီးအိမ်ကြီးတွေကဓာတ်ပုံတစ်ခုမှာတော့ browser ချဲလာနဲ့မာယာတို့၃ယောက်ရဲ့ဓာတ်ပုံကိုတွေ့လာပြီးသူတို့ကမျက်စိမ်းဖြစ်နေတဲ့မာယာကိုဘသူဆိုတာစဉ်းစားမရဖြစ်နေခဲ့ပါတယ်။ဒါကြောင့်မီယာကရဲတက်ချက်ကြီးစူပရာမန်နီကနေတဆင့် browser နဲ့ချဲလာတို့ရဲ့တငယ်ချင်းစီးရင်ကိုစစ်ကြည့်လိုက်တဲ့အခါမှာတော့ချဲလာမှာမာယာဆိုတဲ့တငယ်ချင်းတစ်ယောက်ရှိပြီးသူဟာတစ်ချိန်ကကောလိပ်တစ်ခုရဲ့ဆရာတစ်ယောက်ဆိုတာကိုသိရှိခဲ့ရပါတယ်။တဖက်မှာလည်းခီးကနေပြန်ရောက်လာခဲ့တဲ့မာယာကိုပရာဆန်နဲ့ချဲလာတို့ကအကြောင်းစုံကိုပြောပြခဲ့တဲ့အခါမာယာကသူ့မှာထပ်ပြီးဆုံးရှုံးစရာမရှိတော့ဘူးဆိုတော့သူကကြောက်မှာမဟုတ်တော့ဘူး။သူမကငါတို့ထပ်ပို့ပြီးတော့တွေးလိုက်မယ်ပို့ရှာဖွေလိုက်မယ်။ငါတို့ဂန်ကတ်ဟာရန်ရဲ့ကားအစီးတမှာငါတို့လိုချင်တာကိုရှာမတွေ့ခဲ့ဘူးမဟုတ်လား။သူကတော့တွေးပြီးတော့ရှာလိုက်မယ်။သူရှာတွေ့ပြီးဆိုမှငါတို့ရဲ့မစ်ရှင်ကိုပြီးအောင်လုပ်မယ်လို့မာယာကပြောဆိုခဲ့ပါတယ်။မီရာတို့ကသူတို့ရလာတဲ့ data တွေကိုစစ်ဆေးကြည့်တဲ့အခါမှာတော့ accident နဲ့တည်ဆုံးသွားခဲ့တယ်။ဂန်ကတ်ဟာရန်ဟာစီးပွားရေးသမားတစ်ယောက်မဟုတ်ပဲရွှေမောင်ကိုအကြံပေးသမားတစ်ယောက်ဖြစ်နေခဲ့တာကိုတွေ့ရှိခဲ့ရပါတယ်။လွန်ခဲ့တဲ့နှစ်ရက်လောက်ကကယ်ရယ်လာကနေမွန်ပိုင်းကိုရွှေတွေမှောင်ခိုကူးဖို့လှုပ်ဆောင်ခဲ့ကြတာပဲ။ဒါကိုဂန်ကတ်ဟာရန်ကစီစဉ်ပေးခဲ့တာ။ဒါကြောင့်လဲသူတို့ကဂန်ကတ်ဟာရန်ရဲ့ကားကိုပြစ်မှတ်ထားခဲ့ကြတာပဲ။သူတို့မှောင်ခိုလို့မဲ့ရွှေတွေကကီလိုဂရမ်900လို့တိလိုက်ရတဲ့အခါမီရာတို့တွေကရန်ကိုအံ့ဩသွားခဲ့ကြပါတယ်။မီရာကဂန်ကတ်ဟာရန်ရဲ့အကြောင်းကိုစုံစမ်းခဲ့ရင်အာရူမိုင်ရဲ့သတင်းတွေကိုရှာဖွေတွေ့ရှိခဲ့ပါတယ်။အာရူမိုင်ကရွှေမောင်ကိုသမားတယောက်တည်းမဟုတ်ပဲဘီနာမီဝင်းကြီးတူလည်းဖြစ်ပါတယ်။သူကမကြာခဏအဖမ်းခံခဲ့ရတာကြောင့်ဘသူ့ကိုမှမယုံကြည်တဲ့သူလည်းဖြစ်ပါတယ်။သူမှဒုတိယဇနီးတယောက်ရှိပြီးသူ့ရဲ့နာမည်ကပတ်မာတယ်။သူမကလည်းရွှေမောင်ကိုတယောက်ပဲ။သူတို့နှစ်ယောက်စလုံးကဂန်ကတ်ဟာရန်ပြောခဲ့တဲ့အစီအစဉ်ကိုမယုံကြည်ခဲ့ကြဘူး။ငါသူတို့လှုပ်ရှားမှုတွေကိုစောင့်ကြည့်နေတာတပတ်လောက်ရှိပြီ။ဒီစီစဉ်မှာပတ်မာကပြောင်းနေခဲ့တယ်။ငါတိတာကတော့ပတ်မာကကယ်ရယ်လာကိုမနဲ့ကလီရင်နဲ့ရောက်သွားပြီလို့ကြားတယ်။သူတို့မှပလန်ဘီကတော့ရှိမှာပဲ။ငါမိမချင်းခံစားမိနေတယ်။ဒီတော့ငါပတ်မာရဲ့နောက်ကိုလိုက်မယ်လို့မိသားကအိုမာကိုပြောပြနေခဲ့ပါတယ်။တစ်ဖက်မှာလည်းမာယာကငါစီစဉ်ထားတဲ့အတိုင်းသာဖြင့်ငါတို့စေစုနဲ့လောက်စူးစမ်းခဲ့တာတွေကိုတရက်ထဲနဲ့ပဲရမှာ။ဒီဟာသာရရင်ဒါငါတို့ရဲ့နောက်ဆုံးရာဇဝတ်မှုပဲလို့ပရာဆက်နဲ့ချဲလာကိုသူ့ရဲ့စီစဉ်ချုပ်ကိုပြောဆိုတိုင်ပင်နေခဲ့ပါတယ်။မာယာကဂန်ကတ်ဟာရန်ရဲ့အစီအစဉ်တိုင်းဆိုရင်အာရူမိုင်ရဲ့ကမရောက်ခင်တဲ့နောက်ကီလိုမီတာအနည်းငယ်မှာသူတို့ရဲ့လုံခြုံရေးအဆောင်တွေပါလာမှတည်ကြတယ်။သူတို့ကားတွေရဲ့အကွာအဝေးကိုပြောင်းလို့ရမှာမဟုတ်ဘူး။ဘာလို့လဲဆိုတော့သူတို့ကားတွေကတစ်စီးပြဿနာရှိရင်နောက်ကားတစ်စီးကလည်းရှိနေမှာမို့လို့ပဲ။ဒါကသူတို့ရဲ့လုံခြုံရေးအစီအစဉ်ပဲ။ငါတို့ကအာရူမိုင်ပါလာတဲ့ကားကိုဘိန်းပေါအောင်လုပ်ပြီးသူတို့ကားရက်ပြီးဘိန်းလဲမဲ့အချိန်မှာအဆောင်ကိုမင်းတို့ကတက်လိုက်။ကားဒရိုင်ဘာကထွက်ပြေးသွားလိမ့်မယ်။သူကငါတို့ရဲ့လူပဲ။
ပြီးရင်အာရူမာရဲ့ကားကိုယူလာခဲ့အဲ့ဒီထဲမှာရွှေရီရှိလိမ့်မယ်လို့ပြောဆိုရှင်းပြနေခဲ့ပါတယ်ဘရာဆန်နဲ့ချယ်လာတို့ကလည်းအစီအစဉ်တိုင်းပြုတ်လုခဲ့ကြပြီအာရူမိုင်းကိုကားပေါ်ကနေဆင်ခိုင်းရပြီကားကိုမောင်းနှင်လာခဲ့ကြပါတယ်အဲ့နောက်ချယ်လာကမာယာကိုဖုံးဆက်ပြီးငါတို့အာရူမိုင်းရဲ့ကားကိုရလာပြီလို့ပြောဆိုခဲ့တဲ့အခါမာယာကအာရူမိုင်းကမင်းတို့ကိုအသာတကြီးပဲကားကိုပေးလိုက်တာလားလို့မေးရင်အံ့ဩနေခဲ့ပါတယ်အဲ့နောက်မာယာကတစုံတရာကိုသတိပြုမိသွားခဲ့မင်းတို့ကားပေါ်ကနေအမြန်ဆင်းလို့သတိပေးခဲ့ချိန်မှာပဲကားလမ်းမပေါ်မှာရပ်ပြီးချန်ရစ်ခဲ့တဲ့အာရူမိုင်းကဘရာဆန်နဲ့ချယ်လာတို့မောင်းနှင်သွားတဲ့ကားကိုအဝေးရင်းစနစ်နဲ့ဖောက်ခွဲပြစ်လိုက်ပါတယ်တကယ်တော့အရာရာကိုသတိရှိတဲ့အာရူမိုင်းကရွှေတွေကိုသူ့ရဲ့ဒုတိယမြောက်ဇနီးဖြစ်တဲ့ပတ်မာကိုလမ်းတစ်ခုကနေတည်သွားခိုင်းခဲ့တာဖြစ်ပြီးဂန်ကာဟာရန်ရဲ့ကားအစီးတင်ကြောင့်သူကအမြန်လမ်းကနေရွှေတွေကိုမတည်ဖို့ဆုံးဖြတ်ခဲ့တာလည်းဖြစ်ပါတယ်သူ့ရဲ့အစီစဉ်တွေကြာဆုံးသွားခဲ့တဲ့ပြင်တငယ်ချင်းတွေဖြစ်တဲ့ချယ်လာနဲ့ပရာဆက်တို့တည်ဆုံးသွားခဲ့တာကြောင့်ဒေါသတွေထွက်နေခဲ့တဲ့မာယာထံကိုမိတာကဖုံးဖြင့်ဆက်သွယ်လာခဲ့ပြီးကြည်ရတာရှင့်ရဲ့မစ်ရှင်ကတော့ကြာဆုံးသွားပြီထင်တယ်ကျမကရှင့်ကိုအခွင့်အရေးတစ်ခုတော့ပေးမယ်ရွှေတွေလိုချင်ကျမစီကိုလာခဲ့လို့ပြောဆိုလိုက်ကမာယာတို့ရဲ့စကန်တစ်ခုကိုလမ်းညွန်ပေးခဲ့ပါတယ်မာယာလောဘစောနဲ့တငယ်ချင်းတွေတည်ဆုံမှုအတွက်မိသားချင်းဆိုတဲ့နေရာကိုရောက်ရှိလာခဲ့တဲ့အခါမိသားကတနတ်တလက်နဲ့မာယာကိုစောင့်ချိုပစ်ခတ်ခဲ့ပြီးမှစိတ်လှုပ်ရှားနေခဲ့တာကြောင့်မာယာကိုမထိမှန်ခဲ့ပါဘူးမာယာကငါအခုလာတာမင်းကိုပြောစရာတစ်ခုရှိလို့ပဲလို့ပြောဆိုလိုက်မာယာကဒီလောကမှာမာနာအတ္တကလေးစားစိတ်ခံစားမှုဒါတွေအကုန်လုံးကဘာတန်ဖိုးမှမရှိဘူးမိတာလို့ပြောဆိုခဲ့တဲ့အခါမိတာကဒါဆိုပါကတန်ဖိုးရှိတာလေလို့မိလိုက်ပါတယ်။မာယာကပတ်စံပဲမိတာလူဖွဲ့စည်းကြီးကဝင်နောက်လိုက်ကြတာပဲမဟုတ်လားလို့ပြောဆိုခဲ့တဲ့အခါမိတာကဒေါသထွက်သွားခဲ့ရပြီးနင်းသေးရင်တော့မလုံလောက်ဘူးမာယာနင်းဖွဲ့စည်းတစ်ခုလုံးသေမရမယ်လို့ပြောတဲ့အခါမာယာကရှင်မောလိုက်ပြီးနင်းကိုပုံမြင်လေးတစ်ခုပြောပြရမလားအဖေနဲ့သားကမာဒူရန်အမြန်လမ်းပေါ်မှာခီးသွားနေတယ်။အက်ဆီဒင့်ဖြစ်တော့နှစ်ယောက်စလုံးကသေသွားတယ်လို့အကုန်လုံးကထင်ကြတယ်တကယ်ကဘာလဲနင်းသီးလားငါသူတို့ကိုတည်တဲ့အထိရိုက်နှက်ခဲ့တာ။ကောင်းလေးဆိုရင်အရန်ကိုငိုတာပဲလို့ပြောဆိုလိုက်။မိသားရဲ့စိတ်ကိုကလိပေးလိုက်တဲ့အခါစိတ်ခံစားကြလွယ်တယ်။မိန်းမသားဖြစ်တဲ့မိသားကဝမ်းနေသွားခဲ့ပြီ။ငိုကြွေးလိုက်ကမာယာကိုတတ်ဖို့တနက်ကိုပြစ်ဖောက်ရင်ထွက်လာခဲ့တဲ့ချိန်မှာပဲ။မာယာကသူ့မကိုပြန်လဲတိုက်ခိုက်လိုက်ရင်ကငါနဲ့နဲ့လေးလိန်ပြောလိုက်တာနဲ့မင်းကဘလို့အားနေသွားလဲတွေ့လာလို့ပြောဆိုလိုက်။မိသားကိုရိုက်နှက်နေခဲ့ပါတယ်။အဲဒီနောက်မာယာကအခန်းတစ်ခုထဲကရွှေတစ်တာတွေကရွှေတုံးတုံးကိုယူဆောင်ရင်မိယာကိုရိုက်တတ်မယ်အလုံးပါပဲအခန်းထဲကမိန်းကလေးတယောက်ရဲ့ဆရာမာယာလို့ခေါ်လိုက်တဲ့အတန်ကိုကြားလိုက်ရတယ်မာယာရဲ့လှုပ်ရှားမှုတွေဟာရုတ်တရက်ရက်တန်သွားခဲ့ရပါတယ်မာယာအတန်လာရစီကိုရှောက်လန်းသွားခဲ့ပြီးကြိလိုက်တဲ့အခါမှာတော့သူ့ဘဝကြီးတစ်ခုလုံးကိုဖြောင်းဆန်သွားအောင်လှုပ်ဖြစ်ခဲ့တဲ့ပရိယာတစ်ဖြစ်လဲအာရူမာရဲ့ဒုတိယမိန်းမပတ်မာကိုတွေးလိုက်ရတဲ့အခါမှာတော့မာယာအတိတ်ကိုပြန်လဲသတိရသွားခဲ့ပြီးထိတ်လန့်ကလဲကျသွားခဲ့ပြီးမှသတိပြန်ရလာခဲ့ကပရိယာကိုတိုက်ခိုက်မယ်အလုပ်မှာပဲမိယာကကျွန်မမပြောခဲ့ဘူးလားရှင်ကိုရောရှင်ရဲ့အကြံစီတွေကိုပါတက်ပြစ်မယ်လို့ပြောဆိုကရွှေတုံးတုံးနဲ့မာယာကိုစိတ်ရှိလက်ရှိရိုက်နှက်နေခဲ့ပါတော့တယ်။သူရိုင်ထဲမှာမာယာတယောက်ငြိမ်သက်သွားခဲ့ချိန်မှာတော့မိရာလေးကန်တဲ့ခြေလန်းတွေနဲ့အင်ကြီးစီကထွက်သွားမယ်အလုပ်မှာပဲငြိမ်သက်နေတဲ့မာယာရဲ့လက်ကလေးတွေကလှုပ်ခတ်နေတာကိုတော့သူမမသိရှိခဲ့ပါဘူး။တခါကမာယာရဲ့တငယ်ချင်းချေလာပြောခဲ့တယ်မင်းရှာတွေ့တာကဘတ်စကာနဲ့ဒိုရာဘာဘူးနှစ်ယောက်တည်းပါငါတို့မှအဲ့လိုမျိုးဘက်စကာရာကျော်နဲ့ဒိုရာဘာဘူးထောင်ကျော်လောက်ရှိသေးတယ်ဆိုတဲ့စကားကလားသူမကို၆လန့်နေခဲ့ပါတယ်အဆိုပါကိစ္စတွေဖြစ်ပွားခဲ့ပြီးမကြမီပါပဲအမြန်လမ်းမကြီးတနေရာမှာကားတစ်စီးကအက်ဆီဒင့်ဖြစ်သွားခဲ့ပြီလူနှစ်ယောက်ကကားပေါ်ကသတိလေးမင်းမျောနေတဲ့သူတွေစီကနေရွှေငွေတွေကိုချွတ်ယူနေခဲ့တာကြောင့်ချယ်လာပြောဆိုခဲ့တဲ့အတိုင်းသူတို့ရဲ့ကိုယ်ရက်ထဲကကြံရှိခဲ့တဲ့သူတွေကဒူးစရိုက်မှုတွေကိုဆက်လက်ပြုလုပ်နေမလားလို့တွေးတော်မိရင်ကျွန်တော်ရဲ့တင်ဆက်မှုကိုအဆုံးသတ်ခွင့်ပြုပါခင်ဗျာနောက်ရက်တွေမှာလည်းဒီလိုစကားကောင်းလေးတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap out channel ကို subscribe လေးပြုလုပ်ပေးသွားပါအောင်เนาะစကားလေးကိုအချိန်မေးကြည့်ရှုခဲ့တဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်